ဒါနဲ့လေတခုပြောစားရှိလို့ပါရနာရဲ့ YouTube channel နဲ့ Facebook page မှာတင်နေတာတွေကိုတင်နေတာတွေကိုအမြဲတမ်းအားပေးနေကြတယ်အချစ်ကလေးတွေပေါ်လာတော့အားလုံးကိုကျေးဇူးတွေအထက်ထပ်တင်နေပါတယ်